မင်္ဂလာပါရှင်မြစီမတီဗီရဲ့ဩဂုတ်လ14ရက်နေ့မွန်တဲ12နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူမို့ပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ကုန်စည်နှုန်းတွေမြင့်တက်လာမှုဓာတ်ကိုပြည်သူတွေဘယ်လိုခံစားနေရလဲဆိုတဲ့ရှင်းဖွင့်စကားတန်တွေမြဝတီမြို့ကထိုင်းငွေနဲ့မြန်မာငွေလဲပေးတဲ့ဆိုင်တွေကိုစစ်ကောင်စီဝန်ဖန်တဲ့တင်မြစ်တာတမန်မှာထောင်ထားတဲ့မိုင်းတွေကိုရှင်းလင်းဖို့ပြင်ဆင်နေတဲ့အကြောင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဦးဆုံးသတင်းတပုတ်အနေနဲ့ကုန်စည်နှုန်းတွေမြင့်တက်လာမှုဒဏ်ကိုပြည်သူတွေဘယ်လိုခံစားနေရလဲဆိုတဲ့ရှင်းဖွင့်စကားသံတွေကိုတင်ဆက်ပေးသွားမှာပါစစ်တပ်ကအာဏာသိမ်းထားတဲ့တစ်နှစ်ခွဲကာလအတွင်းမှာမြန်မာနိုင်ငံရဲ့စီးပွားရေးလူမှုရေးကျန်းမာရေးစတဲ့ကဏ္ဍအသီးသီးကအဖက်ဖက်မှာကြာဆင်းလာနေတာပါလက်ရှိပြည်ရင်းမှာအလောက်ကန်ရှာပါခြင်းလောက်ခလာစာနှဲပါခြင်းလူနေမှုဘဝမလုံခြုံခြင်းကုန်စည်နှုန်းတွေအစမတန်မြင့်တက်လာခြင်းတို့ကိုမြန်မာပြည်သူတွေကနေ့စဉ်ကြုံတွေ့နေရတာပါမြမပြည်အတွင်းမှာကုန်စည်နှုန်းတွေမြင့်တက်လာမှုနဲ့ပတ်သက်ပြီးတော့မြမပြည်သူလူထုရဲ့စကားသံတွေကိုတင်ဆက်ပေးကြပါမယ်။ရှုစားပါရှင်။ဟင်းဒီမြမပြည်ကုန်စည်နှုန်းနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ကျွန်တော်တို့မိသားစုမှာဆိုရင်ကျွန်တော်လာကတာဆိုတော့တသိန်းခွဲလောက်ပဲရတယ်။ဒါပေမဲ့တစ်ယောက်ကို5000နှုန်းနဲ့တွက်မယ်ဆိုရင်အရင်ကစံတယ်ပြီးကို1900ခု2000ရုပ်ပြီးတဲ့တော့အရင်1500ခုဆိုရင်2100ဖြစ်ကျက်တော်ဆိုရင်အနည်းဆိုရင်အင်းရတပိတောင်1800ခု2600အသားမှာကြက် CB ကြက်ပေါ့နော် CB ကြက်တပိတောင်ကိုအင်းရ6000အခု1000အခု1000ဖြစ်နေပြီအဲအရင်ကတော့တပတ်ကအသား9ရက်လောက်စားနိုင်မယ်အခုနေတိုင်းကြက်ဥပဲကိုစားနေရတယ်ကြက်ဥတောင်ခု1200ဖြစ်နေပြီဆိုတော့အတီးရွယ်ကကိုပြန်လှည့်နေရပေါ့နော်မိသားစုနဲ့ဆိုရင်တော့ကြက်ဥစားမယ်ဆိုတယောက်တည်းစားမယ်ကစုံနဲ့ဆိုရင်200ဝူတော့ပြီတော့တော့စားရဲအဲ့မှာကတုံးရဲ့ကြော်လို့ရှင်စီတဲ့ကိုစဉ်းစားရဲစီရလဲရိုးရိုးဟင်းဟင်းရွယ်စီဆိုရင်တပိတ်တော်4500ခု9000ပြင်းနေကျွန်တော်တို့ကလှုပ်လှုပ်မှစားဒါကြောင့်အလုပ်ဒါပြင်အလုပ်တော့ဘူးဆက်ဒီကနေအလုပ်တော့ဘူးဆိုင်နေစီရထဲရရဲစီရအရင်92ကအရင်1000မို့ကိုလှုပ်တော့ပြင်ရအခုက2000မို့တယ်တော့တော့ပြင်မရတော့အဲ့တော့မြန်မာပြည်မှာကုန်စည်နှုန်းတွေဆက်တက်လာနေမြအဲ့လိုပဲစားပြီးကုန်လုံးကတော့ငယ်ဝေးဆိုင်ပုံဖြစ်လာနေတာပေါ့နော်လူတွေလည်းငှက်လာတော့အခုဆိုကိုဆိုးလူနိုင်တွေရတဲ့တားပေါ်လာဒီပုံစံနဲ့တိုင်းဆိုရင်တန်းကြီးကပြက်ဖို့များနေလက်ရှိကုန်စည်နှုန်းကတော့အတက်ဖတ်မှာပဲရှိရပေါ့နော်အထူးသဖြင့်ပုံမှန်ဆိုလို့ရှိရင်ကစုံရွက်ဒဇီးကိုဒါမျိုးပြအနေထားနဲ့ဆိုလို့ရှိရင်တော့200ပေါ့နော်အရင်တော့ဆိုဒါတောင်မှနည်းနည်းဈေးကြီးတဲ့အနေထားပေါ့900 900ဘူးဆိုရင်တော့300သေးရအခုဆိုလို့ရှိရင်ဒဇီးကို300ဒါမှမဟုတ်တချို့ဆိုင်တွေဆို400တီရှိရပေါ့နော်အဲ့လိုမျိုးကြတော့ဟိုပုံမှန်လူတန်းသားအနေနဲ့ဟိုအလဲအလဲတန်းသားလူတန်းသားအနေနဲ့ဟိုကြတော့ဘလို့မှအဆင်မပြေနိုင်တော့ဒါကစုံပုံမှန်ဟိုကစုံရအနေထားတစ်ခုပဲရှိသေးတယ်စီဆိုလို့ရှိရင်တော့ဒါပြောသိရမလို့အောင်ပေါ့နော်တော့ကြာ8000ပြစ်လိုက် 9000 ပြစ်လိုက် 10000 ပြစ်လိုက်ပြီးတော့လဲဆန်နေစီဆိုတော့မြန်မာလူမျိုးတွေအတွက်ကိုလူတန်းသားတွေဘယ်လူတန်းသားအတွက်မဆိုပေါ့နော်မရှိမဖြစ်ချိန်ပါတဲ့ပစ္စည်းတကူအဲ့လိုမျိုးတွေဒါအကုန်လုံးကတက်နေရလူတွေကျတော့ဝင်ဝင်ရသိမရှိဘူးကုန်သေးနှုန်းတွေကတက်လာတဲ့အခါမျိုးမှာတော့ဟိုမှန်တိုင်းပြောရင်တော့ကိုယ့်ရဲ့အိမ်စရိတ်ကပုံမှန်3000လောက်ဆိုလို့ရှိရင်အခုဆိုလို့ရှိရင်6000လောက်ဆောင်ရတယ်အဲပြီးလို့ရှိရင်ထက်တယ်မလားဆိုတော့အတွေးမျိုးကြီးကလည်းဝင်ပြီးတော့အဲ့လိုမျိုးပေါ့မနက်မျိုးစိတ်ပိုင်းဆိုင်ရာတွေပါထိကိုက်ကုန်တာမျိုးတွေရှိရပေါ့ငါတကယ်နဲ့အခုကျတော့တနေ့ထက်တနေ့ကုန်သွင်းနှုန်းတွေကပူတက်လာတဲ့အခါမျိုးကျတော့ဘူချားနဲ့လာစားရဲဟိုတနေ့တနေ့ဝင်နေဝင်ငွေရဲကိုယ့်ရဲ့ထွက်ငွေရဲဒီကုန်သွင်းတော့ဘလို့မှလိုင်းမမှီတဲ့အပိုင်းတွေရှိတယ်အခုလက်ရှိနိုင်ငံတော်တောင်းထားတဲ့သူတွေအနေနဲ့ကလည်းဟိုတိတ်ချအုပ်ချုပ်နိုင်လားတိတ်ချစီမံခန့်ခွဲနိုင်လားအဲ့ဒါမျိုးတစ်ချက်ပြန်ကြည့်ပေးသေးခြင်းနဲ့ပေါ့နော်အခုဟာသူတို့ငါအဆင်ပြေပြီးရောကုန်သင်းတော့ဘယ်လိုပဲဖြစ်ဖြစ်တော့အခုကကုန်သွင်းကုန်တွေရောထုတ်ကုန်တွေရောမှပြဿနာတက်သူတို့တွေမှဒါကုန်သင်းတော့မတက်ဘူးပါညာဖြစ်နေတာတကယ်တကယ်လည်းကုန်သင်းတော့အရန်တက်ပြီးတော့အပြင်မှာအရန်အခက်ခဲဖြစ်နေရဲဆိုတာလည်းသိပြီလားကုန်သင်းတော့တက်တော့ပစ္စည်းကလုံလုံလောက်လောက်ရှိလားဆိုတော့လည်းပစ္စည်းကလုံလုံလောက်လောက်မရှိဘူးအခုဆိုလို့ရတချို့ဆိုင်နေဆိုလို့ရှိရင်ဟိုကိစ္စတစ်ခုခုကြားလိုက်ရတိုင်းဆန်ကိုခွဲတန်းနဲ့ရောင်းတာတို့အဲစီကိုခွဲတန်းနဲ့ရောင်းတာတို့အဲ့လိုမျိုးရှိတယ်ပြည်သူတွေအဆင်ပြေဖို့ကိုလုပ်ပေးနေကြမှာလေမနက်စာစပြောရမယ်ပြီလို့ရှိရင်အတော့တပွဲကို600လောက်ကစဖြစ်လာပြီဒီဘက်မှာအရင်ကပြောလို့ရှိရင်အတော့တပွဲ200 300ရရဟာနေပြီးတော့600လောက်ဖြစ်လာတယ်ဆိုလို့ရှိရင်ကျက်ဥဘဲဥဖေးပေါ့နော်အပေါ်ဝန်ဆားနေကြဖြစ်တဲ့အတွက်ကျက်ဥလို့ပြောလို့ရှိရင်တော့မှတစ်လုံး200 300 200 500 200အောက်ထက်က200ပေါ့နော်
အဲ့တော့ကဝင်းရတဲ့ဗီရလည်းဘယ်လိုပြောလဲပြောရမယ်ဖြစ်လို့ရှိရင်300 400လောက်ဖြစ်လာတဲ့အနေထားမျိုးရောက်လာတယ်ပေါ့အဲ့တော့ဒီအခြေခံပုံမှန်လေးပဲဖားမယ်ဖြစ်လို့ရှိရင်တော့ဒီကမကုန်ဘူးဖြစ်လို့ရှိရင်တရက်ကို4000လောက်ကအသာလေးကုန်လာပြီပြီးရဖီပေါ့ဖီဖြစ်လို့ရှိရင်အရင်ဝင်နေရဖြစ်တဲ့ဖောင်းဗီတော့မှအခုတပိတ်တာကိုအခုကြားနေတိုင်းပဲ8000လောက်ကတော့ပေးဖို့ပေးရတယ်8000လေးပေးနေရတယ်ပေါ့နော်ပေးဝယ်ပြီးဖားနေရတဲ့အထက်ဖြစ်လာတယ်ဒါတော့မဆိုင်တာမှမလို့ရတယ်တခြားနေရာမှာဖြစ်လို့ရှိရင်9000လောက်ပေါက်နေလို့ကြားနေရတယ်ပေါ့အဲ့လိုဖြစ်နေတဲ့ခါကျတော့အခုဖားလိုက်တာဖြစ်လို့ကြောက်ဦးနဲ့ကဖွင့်ရနဲ့ဖားမယ်ဖြစ်လို့ရှိရင်တော့လိုတဲ့ဟာဖီတို့ဘာလို့ဝင်မဲ့ဝယ်ထည့်တယ်ဖြစ်လို့ရှိရင်မကုန်ဘူးလို့ရှိရင်တရက်ကို4000လောက်ကုန်နေတယ်ကုန်ဖင်းတော့အဲ့လိုတက်လာတယ်ပေါ့ဒါတော့မအတိုင်းဟင်းကတော့မပါသေးဘူးเนาะအတိုင်းဟင်းကြောင့်ကတော့မကတ်နိုင်သေးလို့မပြောနိုင်သေးဘူးပေါ့ကျွန်တော်ကအဲ့လိုတက်လာတဲ့ခါကျတော့ရေရှည်မှာဘလို့အဆင်ပြေမလဲဆိုတာကြီးကိုစဉ်းစားနေရပြီပေါ့ပြီးတော့ရတဲ့လစာတွေကလည်းမတူလာဘူးကွန်ဖင်းတော့တောက်လျှောက်တက်လာတယ်ပေါ့အဲ့လိုတက်လာတဲ့ခါမှာအခြေခံစားသုံးကုန်တွေဖြစ်တဲ့မနက်စာဖားဖဲဖဲတော့တော့ပေါ့เนาะအကုန်ကုန်နေရပေါ့เนาะမုံငါလူဘွဲကိုခွဲစဉ်းစားကြည့်မုံငါလူဘွဲကို600 900ဖြစ်လာပြီဒါတော့မှအကျော်ပိုင်းမှာမထည့်သေးပဲနဲ့လုပ်ပဲစားတာအတုပ်ဖို့လို့ရှိရင်လည်း600လောက်ဖြစ်လာတယ်ထမင်းရတဲ့ဘွဲကိုအင်းရဖို့800လောက်နဲ့ရရနဲ့ခု1500လောက်ဖြစ်လာတယ်အဲ့တော့1500ဖြစ်နေရပေါ့အဲ့တော့မနက်ဖာကိုလည်းမဖားနိုင်တဲ့ခါကျတော့အိမ်မှာပဲဖားမယ်ဖို့လို့ရှိရင်အိမ်မှာပဲထမင်းကြော်ရထားဖီဖီကလည်းတက်တယ်ဘွားကိုအိမ်မှာဖားတဲ့တောက်တယ်ဖို့လို့ရှိရင်လည်းမလွယ်ကူးနေထိုင်လို့ရောက်လာတယ်ပြောကြုပ်ပဲဦးငါးဖေးရလဲတက်တယ်ငါးဖေးရတော့မှအခုဖားနေကြဘူးငါငါးတကောင်ပဲဝယ်နေရတာငါခုဝယ်ထားပါတော့ငါခုတကောင်ဝယ်နေရတဲ့ဖေးကတကောင်ကို1000ပေးနေရတယ်ရှေ့အရင်ကဘယ်လိုရှင်တကောင်က300 400လောက်နဲ့ရရနေပြီးတော့တော်တော်များလာတယ်ပေါ့ဆလဘီတင်ဆက်ပေးမှာကတော့မြဝတီမျိုးကထိုင်းငွေနဲ့မြန်မာငွေလဲပေးတဲ့ဆိုင်တွေကိုစစ်ကောင်စီဝင်ဖမ်းတဲ့တဲ့မှာထိုင်းမြန်မာနေဆက်မျိုးဖြစ်တဲ့ကရင်ပြည်နယ်မြဝတီမျိုးအမှတ်3ရပ်ကွက်ကြံကင်းလမ်းမှာရှိတဲ့ထိုင်းငွေနဲ့မြန်မာငွေငွေလဲလုပ်ငန်းလုပ်ကင်သူတွေကိုဩဂုတ်လ13ရက်နေ့ညနေပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဲတွေကဝင်ဖမ်းတယ်ဆိုပြီးငွေလဲလုပ်ငန်းလုပ်ကင်သူအချို့ကပြောပါတယ်ဒီကနေ့မနက်ထီလဲစစ်ဆေးတာတွေဆက်လုပ်နေလို့အဲ့ဒီလမ်းမှာငွေလဲသူတွေမရှိတဲ့လောက်ဖြစ်နေတယ်လို့ဆိုပါတယ်ကြံကင်းလမ်းမှာငွေလဲလုပ်ငန်းလုပ်ကင်နေတဲ့စိုင်20ကျော်ရှိပြီးတော့အဲ့ဒီတဲကအနည်းဆုံး9ဦးကမနေ့ကဖမ်းဆီးခံရပြီးစိုင်တွေကငွေတွေနဲ့ငွေရည်အတွက်ဆက်တွေကိုလည်းသိမ်းယူသွားတယ်ဆိုပြီးပြောပါတယ်ကြံကင်းလမ်းနဲ့အမှတ်1တရအစင်တဝိုင်းငွေလဲကောင်တာတွေနဲ့ညစီဘက်အထိလိုက်ဖမ်းတာဆိုပြီးမြို့ကန်တွေကပြောပါတယ်အနာသိမိတဲ့နောက်မြမငွေဟာတံမိုးစရိုက်ကျဆင်းပြီးတော့ထိုင်းဘတ်ငွေတစ်ချက်ကိုမြမငွေဟာ780အထိဈေးပေါက်နေတာပါဒီကနေ့မနေ့ပေါက်စေးအရာဆိုရင်မြမငွေချက်တသိန်းကိုထိုင်းဘတ်ငွေ1200လောက်ပဲရတော့တဲ့အခြေအနေဖြစ်နေပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြေတားတမန်ထောင်ထားတဲ့မိုင်းတွေကိုရှင်းလင်းဖို့ပြင်ဆင်နေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်မကွေးတိုင်းကံကောမြို့နယ်ကမြေတားတမန်ဆယ်ပေါင်အကွဲကျောင်းတွေထဲမှာရှိနေတဲ့မိုင်းတွေကိုရှင်းလင်းဖို့လုပ်နေတယ်လို့ချင်းမြင့်တဲ့ကောက်ကွေးအဖွဲ့ကလေးကဘော်ကံကော CDF KKG အဖွဲ့တရင်ကပြန်ကြားရေးတာဝန်ခံက DNA ကိုပြောကြားသိရပါတယ်မိုင်းတွေပောက်ကွဲမှာစိုးရိမ်နေတဲ့အတွက်မိုင်းရှိတဲ့နေရာတွေမှာစစ်ကောင်စီတပ်တွေနဲ့ထိတွေ့မှုမရှိအောင်ရှောင်နေရတယ်လို့လည်းဆိုပါတယ်အနေနာကပြည်သူတွေအနေနဲ့လည်းကျွဲနွားတွေကိုမိုင်းရှိတဲ့နေရာတွေကိုမလွတ်ဖို့မကြောင်းဖို့ကိုသတိပေးထားတယ်လို့ဆိုပါတယ်မြေတားတမန်ဆယ်ပေါင်းအကွဲကြောင့်တခြားစစ်ကောင်စီတပ်တွေထောင်ထားတယ်လို့ယူဆရတဲ့မိုင်းတွေကို CDF KKG တရင်ကဩဂုတ်လ12ရက်နေ့မနက်ပိုင်းမှာတွေ့ခဲ့တာဖြစ်ပါတယ်ထောင်ထားတဲ့မိုင်းတွေဟာတပေခွဲလောက်အရွယ်စားရှိတဲ့၃လုံးတွဲမိုင်းတွေဖြစ်တယ်လို့လည်းသိရပါတယ်ရှင်မြစီမ TV ရဲ့ဩဂုတ်လ14ရက်နေ့မော်တဲ12နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်